အဲ့တော့အားလုံးပဲမင်္ဂလာပါယူနိုက်တက်ရှိုးကနေကျေးဇူးပါတယ်ဆိုတော့ကျွန်တော်တို့ဒီတစ်ပတ်ပရီးမီယာလိဂ်ပွဲစဉ်ဆက်ခွန်ပြေပေါ့နော်မန်ချက်စတာယူနိုက်တက်ကလက်ပါဦးတင်အိမ်ခွင့်အန်ဖီးကိုကျွန်တော်တို့သွားပြီးတော့ကစားရမယ်တနင်္ဂနွေနေ့မှာနောက်ဆုံးမှာကစားမယ်ပွဲစဉ်ဖြစ်တယ်လို့ဒီတစ်ပတ်ရဲ့ကျွန်တော်တို့ပွဲကောင်းတစ်ပွဲလို့လည်းကျွန်တော်ပြောလို့ရတယ်ပွဲကောင်းက
ပြီးတော့ဒီဆိုရှင်ရပြီးတော့ရပူတွေရဆိုလို့ရှင်လည်းပဲအရစ်တန်ဟာအနေနဲ့ဆာဂျန်ရက်ဂလီတာအမှန်တကယ်အသင်းကိုဘောနော်ဒီစပိုတင်းကွန်ထရိုးကိုသူလုံးဝလွှဲပြောင်းယူပြီးပြီဆိုတာနဲ့အရစ်တန်ဟာထပ်ပြီးတော့ပေါ်ဖော်မန့်စ်ဒီကောင်းကောင်းမပြနိုင်သေးဘူးဆိုလို့ရှင်ထုတ်ခံရနိုင်သေးပူပူပြီးတော့များနိုင်နေဆိုပြီးတော့ရပူတွေကတော့ချက်ပြောလာတယ် ဒါအပြင်တချို့ကျတော့လေလေဘောက်အသင်းရဲ့ပွဲစဉ်ရှုံးလို့ရှိရင်တော့အရစ်တန်ဟာပြီးပြီအရစ်တန်ဟာရခိုင်ကန္တာပြီးပြီဆိုပြီးတော့ကျွန်တော်တို့အနေနဲ့ယူဆကြတာတွေကျွန်တော်ရှိနေကြတယ်ဘာလို့လဲဆိုတော့ရှေ့နီးပြတွေမှာလေဘောက်အသင်းရဲ့ပွဲစဉ်ရှုံးပြီဆိုတာနဲ့ကျွန်တော်ထုတ်ခံရလေရှိတယ်ပေါ့ဗျာကျွန်တော်ကတော့မထင်ဘူးပြန်တော့မထင်ဘူးဆိုတာကနောက်ဆုံးရထားတဲ့ရပူတွေအရရောလက်ရှိအသင
ဟုတ်ဖဲနဲ့เนาะကျွန်တော်တို့အနေနဲ့ဒါဒီရလက်ကတော့မျောလင့်ထားပါတယ်ကွာဆိုတဲ့ရလက်မျိုးဆိုလို့ရှိရင်လည်းကျွန်တော်တို့ edit တဟာကိုအပြောင်းလဲလုပ်လိမ့်မယ်လို့ကျွန်တော်မထင်ဘူးဆိုတော့အခါကျတော့ Manchester United အနေနဲ့ Anfield ကိုသွားကစားမယ့်နေရာမျိုးမှာ Erik ten Hag ကိုကစားသမားတွေကိုကျွန်တော်တို့ဒါပွဲကိုချင့်ကပ်ပုံကျွန်တော်ပြောင်းလာမှကျွန်တော်ရမယ်ပေါ့နော်ဒီဘောက်တင်းရဲ့အိမ်ကိုသွားကစားတဲ့နေရာမှာကျွန်တော်ထင်တယ်လို့မလွယ်ပါဘူးเนาะဒါကလည်းပြီးခဲ့တဲ့ရာသီကလည်းကျွန်တော် Erik ten Hag ရဲ့လက်ထက်ပဲเนาะကျွန်တော်တို့ဒါ9 6 9မရှိနဲ့ကျွန်တော်ရှုံးလာခဲ့ရပြီဗျာဆိုတော့အသင်းအနေနဲ့ဒီချိန်မှာအဲ့ဒီသင်ငန်းစာကိုယူနိုင်မှုလိုတယ်ပေါ့နော်ဒါအပြင်ဒီရာသီမှာဆိုလို့ရှိရင်လီဗာပူးအသင်းကအရင်အခြေအနေကောင်းနေပြီးတော့ကိုရီကဘာအခြေအနေမှမကောင်းဘူးပြီးခဲ့တဲ့ရာသီဆိုလို့ရှိရင်ကိုရီကနည်းနည်းလေးအခြေအနေပိုကောင်းနေပြီးတော့လီဗာပူးအသင်းကပုံမှန်ခြေသွင်းမရတဲ့ပုံစံမျိုးဗျာအဲ့လိုမျိုးတော့မှလီဗာပူးအသင်းရဲ့ကွင်းမှာဆိုကျွန်တော်တို့က9 9ပြန်နဲ့ရှုံးခဲ့တာဒါအပြင်ဘယ်သူမှလည်းဒီပွဲမှာ Manchester United ရဲ့ chance ရှိတယ်လို့မထင်ကြဘူးဆိုတော့တစ်ကမ္ဘာလုံးကိုကျွန်တော် live မြင်ကြည့်တစ်ကမ္ဘာလုံးကပြောမှာပဲ Manchester United နဲ့ဒီနေ့ chance မရှိဘူးပေါ့ဆိုတော့ကျွန်တော်တို့တို့ကတကယ် chance ရှိပါမလားเนาะဟိုတစ်ကမ္ဘာလုံးကမယုံကြည်ကြတဲ့အချိန်မှာကိုရီအသင်းတစ်ခုလုံးပြနိုင်မလားပေါ့ဗျာအချိန်တွေကတော့တအားနေတာပေါ့သိတယ်မလားเนาะလက်ရှိမှာ United ကအိမ်ကွင်းကအဝေးကွင်းကအိမ်ကွင်းမှာလည်းကျွန်တော်အနေနဲ့ဒီဘုံမောက်တို့ပါတို့၃ခုပြည့်စော်တာတွေပါတွေခံနေရတယ်လို့နောက်ဆုံး၂ပွဲဆက်ရှုံးထားတာတွေပါတွေကျွန်တော်တို့တွေ့နေရတယ်ဗျာဆိုတော့ Manchester United အတွက်ဘယ်လိုမှလက်ခံလို့မရတဲ့ performance ကြီးကြောက်တွေ့နေတဲ့အချိန်မှာ Anfield ကိုသွားကစားရင်းနဲ့ chance ရှိတယ်ဆိုတာမျိုးကကျွန်တော်တို့အနေနဲ့ဖြစ်နိုင်ချေတအားနည်းပါတယ် okay ဆိုတော့လက်ရှိမှာအသင်းအနေနဲ့เนาะအသင်းအနေနဲ့ကျွန်တော်တို့တစ်ကမ္ဘာလုံးကမယုံကြည်တဲ့အနေအထားမျိုးမှာဘာလုပ်ပြမလဲပေါ့ပြဿနာကဒဏ်ရာပြဿနာကြီးလည်းကိုသိမ်းမှာမနေဘူးဆိုတော့ Erik ten Hag အနေနဲ့ဒီနေ့ပွဲစဉ်ကလုံးဝပေါ့เนาะသူ့အနေနဲ့ဒီခေါင်းမာတာမျိုးဘာမျိုးမရှိတော့ဘဲနဲ့ပြိုင်ဘက်ကိုချင်းကပ်တဲ့ပုံစံတွေသူပြောင်းလဲမှာရတော့မယ်နော်သူရဲ့ခေါင်းမာမှုနဲ့ကျွန်တော်တို့နေအပြောင်းလဲလုပ်တင်တာတွေမလုပ်တဲ့အတွက်ချန်ပီယံလိဂ်ကနေကျွန်တော်ထွက်ခွာခဲ့ရပြီဖြစ်တယ်လို့ဒီယာဒီပြိုင်ပွဲသို့24ဝယ်ကစားတဲ့နေရာမှာ50ရာခိုင်နှုန်းထိ12ပွဲထိကျွန်တော်တို့ရှုံးနေထားတယ်။ဒါဟာ Manchester United လိုအသင်းမျိုးတွေဘယ်လို့မှနီးပြားတယောက်ကိုဆက်ထားဖို့အတွက်လုံလောက်တဲ့နေထားမှာရှိမနေဘူး။ဆို Erik ten Hag အနေနဲ့ဒါတွေပြောင်းလဲမှရတော့မယ်ပေါ့နော်။ဒါအပြင်ကစားရမယ့်အသင်းကလည်းလက်ရှိ Premier League ရဲ့ထိပ်ဆုံးငါအသင်းကျတော့အခါကျတော့ပြောင်းလဲနိုင်မလားကျွန်တော်တို့ကြည့်ရမယ်ကျွန်တော်ကတော့တန်ဟာအနေနဲ့ပြောင်းလဲဖို့เนาะပြောင်းလဲလာလိမ့်မယ်လို့ကျွန်တော်မထင်ပါဘူး။ဒါကြောင့်လည်းကျွန်တော်ဒီနည်းပြဟာအင်မတန်ခေါင်းမာတဲ့နေရာမှာပါတယ်ဗျာ။ဘလောက်ပဲမြင်အခြေအနေတွေကောင်းနေပါစေအခြေအနေတွေဆိုးနေပါစေသူယုံကြည်တာကိုစွန့်လွတ်လိမ့်မယ်လို့ကျွန်တော်တို့မထင်ဘူး။သူလှုပ်ချင်တာကိုပြောင်းလဲလိမ့်မယ်လို့ကျွန်တော်မထင်ဘူး။အားကြလို့ရှိရင်တော့ Manchester United အနေနဲ့ထပ်ပြီးတော့တိုင်ပတ်အောင်ပါပဲเนาะ။ဆိုတော့ okay ပါဆိုတော့လက်ရှိမှာဒီကျွန်တော်တို့ဒီ Liverpool အသင်းနဲ့အခြေအနေတွေကျွန်တော်တို့ကြည့်ကြည့်အောင်။ Liverpool အသင်းကညီတို့သိတဲ့အတိုင်းပဲအဆင့်တက်မှာရှိနေတယ်ပေါ့ဗျာ Premier League မှာဆိုလို့ရှိရင်16ပွဲကစားပြီးတဲ့အချိန်မှာသူတို့တွေ17ပွဲထိနိုင်ထားရတယ်ပေါ့နော်၄ပွဲတည်ရကြပြီးတော့သူတို့ဒီယာဒီမှာ2ပွဲပဲရှုံးနေထားပါသေးတယ်เนาะဒါအပြင်တိုက်စစ်က16ခု16ပွဲမှာလည်း36ခုထိကျွန်တော်ရထားတယ်ခံစစ်က15ခုပဲပြီးထားရသေးတယ်ပေါ့ဒါဟာလက်ရှိဒီ Premier League မှာဆိုလို့ရှိရင်ကျွန်တော်အကောင်ဆုံးခံစစ်ထဲမှာပါတယ်ပေါ့ Arsenal နဲ့ Dan တူပဲ15ခုပဲသူတို့ပြီးရသေးတာဆို38မှတ်နဲ့သူတို့ကအဆင့်တက်မှာရပ်တည်နေတယ်ကိုရီ Manchester United ကတော့16ပွဲမှာ9ပွဲနိုင်တည်ရင်မရှိဘဲနဲ့9ပွဲထိကျွန်တော်ရှုံးနေထားတယ်ပေါ့ဗျာတိုက်စစ်က18ခုပဲကျွန်တော်တို့ရထားသေးတယ်ခံစစ်က22ခုထိကျွန်တော်တို့ပြီးထားရပါသေးတယ် performance ကမကောင်းတယ်လို့တိုက်စစ်ကိုခံစစ်ကိုကျွန်တော်တို့နေကောင်းတဲ့အနေအထားမှာကျွန်တော်တို့ရှိမနေပါဘူးခံစစ်က22ခုဆိုတာကအဲ့လောက်ထိစိုးဝါးတဲ့နေရာမှာမပါဘူးဒါပေမဲ့တိုက်စစ်က18ခုဆိုတာကတော်တော်ကိုကျွန်တော်တို့စိုးလုံးနေဗျာเนาะဒါအပြင်လီဗာပူးအသင်းရဲ့ပေါ့နော်ကျွန်တော်တို့ဒီရာသီကစားထားတဲ့ Premier League 16ပွဲအိမ်ငွေး9ပွဲကျွန်တော်တို့ကြည့်တဲ့အခါမှာ9ပွဲကစားထားတဲ့နေရာမှာ9ပွဲစလုံးနိုင်ထားပါတယ်။တ
Tiga boleh mesi, show boleh mesi bini bano. Dah bini, ingun kena boleh malay, turu ha. Nanti boleh tunggu nong tu miro, nasi terkuri cenderu yar hari. Ingun kena boleh mana? Terboleh tunggu nong di tuin hara. Be adin ya be tuin tuin biar tiada mula. Dah bini turu ha, begu ale ingun ma, ngaku we cenderu si dia. Elsam pakaru le piang kesan ini, sero peluma cenderu ni bano. Di kuduin ambu kam peluai bano. Awi gue mara turu ha, kubu kesan hari ni ama liwe. Nine hari, bukan? Libur tu juga biro tu boleh show hari. So dia di show boleh ni tu boleh dia awi guna ni lah hari, bukan? So lebau di ni ni pikir boleh ni kopi ni le full yang kudro ni ni bukan? Di tuin kuri api yang lain tuin ni naya juga lah tamuri, bukan? So kajero le si ma, nampak awi guna kasar Kristi beri ni boleh mana? Wen tu ni teruk kan naya kita tarik ha. Teruk di ni boleh mabih macam jalan di kopi awal ni naya si dia sura di kopi jenuh tuya lah, bukan? So kajero bukan? Tak every tengah adu itu peluma gua meluai gurau niha macam orang si main kezama. So every tengah ni nak kaum mama ni puno tu sebiro lau mesuhi. Tasha time bayu mepoisim juga. Okay so channel ni adi ni pada video channel uji ya. Adi ngah channel di abjang ni channel loading ni di ma abjang ni di channel sabiro loading ni puno. Padahal ni so channel ayam saya me ya ha. Channel afi pelah abah wima abjang buka nak kubeh channel si jore. Adi dia gama premier ni dekure dah lihat channel gua aman ke yang saya me niha juga. So Manchester United we si macam tu, lawan pihak ni yang hari tu sunlu biru, leh si macam lawan pihak ni sama hari tu chance piala ni dah muncul tu yau lah, ibu no. So hari tengah lawan lawan ni abjang ni tu lawan lah macam yang ramai. So macam sahun tu cium ame. So di ni macam tu, kuduman ni ame, macam tu kalau leh si macam LT Parinda tu buat first season. Macam ni tu Andre Unana, macam tu yau teror, macam tu paling paling cium bimelu Andre Unana ha. Champions League ni tua ke yang ada jauh ini dia madu, aci madu akan kena kani biro pawai ni dia, ni dia Eric tengahnya tandu we. Ini mana? Alam biasa, Eric di jono Andre Unana ye Amerika, tawshau sudu, ading udah kah pin ni dia cehi, ading time per dari dia, design dia pun ni dia cehi, no, oh jono ruga, macam apa yang boleh dia kesahabu mesir dia cehi, jadi mew Premier League maga, di kuduma aku jono ruga, aku aku cini pi timilu jono Yusar ni, mana? Dah abian jono ru di Nisa masa lulus ni be, Andre Unanaru baru ke Afrika pelari dua kali tahu sih dia sura nita ma, barang dalu Guzma mewujud ready people lulus ni, no cenderu leshi grega abjang le lewat milo cenderu, tine, tapi melu, yuyu tada wongkan dia ada kusi dia ka cenderu barang daya abjangu pada kuma mati dia be, no barang daya abjangu cenderu pada kuma mati dia be, no dah hatung ni no halal ini cibiru lo Guzma kau mana kau lulus cenderu tua biru matui ni boleh, abjang le sura kajero. Jenaruh no highlight sura ka kau na bayu biar mana no alam biasa lo dekai jenaruh ini mini kuzi jenaruh nama no mini kuzi bi kesara sulu tiga macam siapa tapi la bayu jenaruh si dia wanai balik jam ni ni di turki boleh malam tu no arah bayu jenaruh si sura jenaruh kalau kuduma aku biar ni lulus ini ni pasang ni sura Andre Unanaga aci ni makau lu ba Andre Unanaga amari dahsyat lu ni lu ba tapi melu kubiru di jaraga Jenaruk ni ni puno, parenta acang paman mesti dah be, no parenta acang jenaruk paman mesti dah be. So abjang ni mian, pilu sih, bukan lama lah, no. So sahno cia, nama itu guru mah guru abjang ni mampu bo, tabar no. So guru mah abjang ni mampu dati jawab be, no. So anda unana be jenaruk pihon thalai be, no. Dua erite hai baga abjang ni mesti jawab sih bo. So naudan liau ni ama pihon aji miadunga, no. Diksama liau be, so diksama be, no. Di balu le so. Harry Maguire ni luxury ga jenaruh ni di lebau ini boleh dimatang ke mana teman CCO mah, bano teman CCO mah, so panaji, pawainaji, chance kali si ni badi dia Maguire ni luxury ga, tapi melu ajan ni le, bano ajan ni le sura ni ama every tengahnya baga tahun lah melu jenaruh menyusaro, so lepas mah solusi luxury ni ama jenaruh ni ni, tapi yang video pama solusi di gudalo palam lah, no jenaruh di Saja regulium paman paman lah, dah beri cina uji aja. Cina orang dah lalu surat regulium gua pilih tu boleh cari, bukan? Regulium gua pilih tu boleh cari. Tapi mana every time hari baga regulium surat dah lalu gua potong nanti mian lalu cina usar. Senapa pernah nasib je cina ru ni ni paman ni, no di Johnny Evans ku cina ru pilih tu mian bosi de. Lini loye aci ni kat cina ru paman kau kau bebas mati ada usulah kajero. Senapa ni awal ni awal cina ru di zaman ni awal bersih dah. Betul mana cina ru masih u. Marines dah ya ni de, Maguire dah ya dua bi. No, Luxio kali ceroni je, dah sisi runs tu left sana bebekazana yang umah mahu debu. Marines kali tapi lo tanya ni dulu. So, adin dua chance kata mihai mishi ba, no. So, jono Evans ni ceroni dah, parah nu be ceroni si je. Dah bi ceroni ya, wambi saka gupi amiru thaula maya me, pasang le so, lebau deh ni ya dongan ni tasis si nai tuan si je ni thama, kanzi bukau ni sama di jinie buaya pugiul lu lebya, no. So, naudan liau ni ama, dah erit ha.
ပွဲထွက်လာတဲ့နေ့အခါမှာပေါ့နော်ဆိုတော့ကျွန်တော်တို့ဒီနေ့ပွဲစဉ်မှာဒီအရစ်တန်ဟာတုံးနေကြဖြစ်တဲ့၄နှစ်တုံးတက်ကိုမှကျွန်တော်တို့နေနဲ့အစင်ကေပြဖို့မဟုတ်တော့ဘဲနဲ့အရစ်တန်ဟာအနေနဲ့ပြောင်းလဲသင့်ပြီပေါ့နော်ကျွန်တော်တို့နေနဲ့ ပြန်ကျွန်တော်မလူအဖက်နဲ့လည်းဒီနေ့ပွဲစဉ်မှာပါပရက်စင်မှာကျွန်တော်လုံလုံချုံချုံလုံလို့မရဘူးဆိုတော့ကွင်းလေးကစားမနှစ်ယောက်နေရာမှာအမ်ရာဘက်နဲ့ကော်ဗီမိန်နူးထားလင်းအတင်းအတွက်ပေါ့နော်ကျွန်တော်တို့နေတဲ့ဒါကစားလာတဲ့နဲ့ကွင်းလေးအထိုင်နှစ်ယောက်ပဲเนาะဆိုတော့နံပါတ်10ရူကတော့ကျွန်တော်တို့ရေထုံးတဲ့တိုင်းပဲစကော့မက်တူမီနီပဲပါမှာပေါ့ဗျာဘရူနိုဖာနန်ဒက်စ်ကတော့ပွဲပဲเนาะအ
ကျွန်တော်ကတော့လက်ရှိမှာပြဟိုပြီးပြောမှာဆိုတော့ကကျွန်တော်အဲ့ဒီညာတောင်မှာနေပတ်သက်ပြီးလို့ရှင်ကျွန်တော်မှာဖာမျော်လင့်ချက်မရှိတော့သေးလားဟုတ်ပြောတာဘာကြောင့်လဲဆိုတော့ညာတောင်မှာရှိတဲ့ကစားမားတွေကမင်းဘလုံးမကန်တတ်ကြဘူးဗျ အန်တိုနီဆန်တိုးဆိုလို့ရှိရင်လည်းပဲလက်ရှိညာတောင်မှနေတဲ့မှာတော့ကျွန်တော်ယူဝီလို့မရဘူးဗျကျွန်တော်တို့မှာအန်တိုနီဆန်တိုးကိုမကြိုက်လည်းပဲသူဝဲရှိတာညာတောင်မှဆစ်ဆစ်ဆိုလို့အာပယ်လီစီရီရဲ့ထည့်ပါတယ်ပယ်လီစီရီဘာလို့ဆိုတာမျိုးကတကယ်တမ်းပြောလို့ရှိရင်ဘာမှမဟုတ်ဘူးတိလားဘာမှမဟုတ်ဘူးเนาะဆိုတော့ကကျွန်တော်အန်တိုနီဆန်တိုးလည်းဘာမှမဟုတ်ဘူးကွာဆိုတော့ပုံစံမျိုးနဲ့က
jump your gen through Timanara, any day I'm buying my rescue with Palmavi. Not dabbing form gone in the Kanachu India would take in the literature on the team. So, rescue will take in it with Yatam on my table. No, but don't let's draw Anthony Sandro's Palais, Joe Palmer, and when Quinja Pimmy and Nitama hold it and Nitama. My rescue will take in it with Eddie Niagavitro, a gongzome. The Kushida Gabano, Anthony Sandro's Rate. ရက်ရှ်ဘူးတို့ပါတော့ပို့ပြီးတော့အတွေ့အကြုံရှိတဲ့အနေထားမှာရက်ရှ်ဘူးသာဒီတကယ်အယုံဆိုင်တယ်ဆိုရင်ဒီပွဲကတူတွေ့တော့တကယ်တကယ်အချိန်ကြီးကောင်းမဲ့ပွဲပါเนาะဆိုတော့ဘာကြောင့်လဲဆိုတော့ခါဘာကြောင့်အလုပ်ပြောရလဲဆိုတော့ခါကျတော့လေဘာဝင်တွေ့တဲ့ကျွန်တော်ကအမြဲတမ်းခက်ခဲလေးရှိတယ်ဗျဒါပေမဲ့အန်တိုနီဆန်တိုးလို့ဆိုလို့ချင်းဘာမှကျွန်တော်တို့လုပ်နိုင်မှာမဟုတ်အတင်းတွေ့
Not begin a pioneer poem, I can actually time back here as we may do. Leshima, pet on my tutor puvido, a demo, a tubun and examam shiv. Not Levaudin a boy, my piachin, a piaumabe, Levaubiashim and Kazaraga, no? Quality Kazama in Nichiro Kazaniera. Piau con a piaumabe, not I melu, tutor book on a left wing, a leshi load, a demam shiv, ya? So Daga, Mandiave, Tidemas, raw. Can I do with Generuga? Let's see, Puerto Lucy, Mamia would do what a Tysica or Resmans Huilema, no? To the Beno, Levaudin, now then, Lumu. Physical ability, I already counted in my padru. A great only sheet, but not chilly mule sheet, so then yam you ma. Levaudi and now then a low show new to a solution, you know. I'm yet an enteronia, but not the true low show see yamic samadia of Shibu Lurevia, and Dunima Seru Baruha, Pamalogan and to him hoba. So restaurant by Langabe, Amigo, Mimia Machine, and your tabby of Puerto La Yama. So Taha, every tongue hat and in a Puerto La Dindalu, Puerto La Me Dinu, General Usare. So every time Han in it or General Dini Buzima, now Ted O Dini Bono, Tijaraga, Levaudine Buema, Daloga Pala Balim, Mepsimini, Nostro Dalo Bala Visluci, no Leverga Dalo Vepsido Balim. So Diniama, General Ninevono, Tahaga, Ku a Din a Jangu, General Tidine, Lomopsida Yago, she said to Matino Bo. Every time Hai General Diadigo, General Chi, Ha General Pequin to Agazagada, to do where Diana Lea Pe Banya Banya Bo, no? So, Pilusian, General Nebono, Kudin Baga County, Chini County, Panada, do you use such a? So, every time Haga,
Manchester United had the Nasenet Liboma, Sena Wetteno shown Hare. A winle, Pomalo, Dimigo, Gubia shown Nave. A week winle, Genonia, Gubia di shown Nave. So Manchester United had Lebaulu, Dinia Quimu, Tuabiro, Casare Niama. Mele Lebau Nale, United Quasubido, Tudu, Tuacasaro, Miao. Performance a yayo, a din like Chilimu a yayo. Nia Tania Jinzi Danga, Casamari, individual performance di yayo. Lebaudin, Gugeno Shinina, Pama Shiminu. Tyson Malay Lebaudin and Tyson Gummamidu, Quinle Gale Lebaudin, Quinle Gummamiu, Kanzi Gale Lebaudin, Kanzi Gummamiu, Guduma Gale Lebau, Guduma Gummamidu, Nibia Gale Lebau, Nibia Gummamiu, Da Manganzome. But I'm so every time Han in a she, Nibia Lube, Tabaria, Uligana, Sociaro, Tidamla, Jose Morino, Padu Lebe, Letter of Go a din and neat Hane, they get thin to a regional approach in a Tuaroma. A mainly Lebau, Nale Manchester United, La Chat, me, Charme, Toad, take that me, Alutualo, General, meow. ဒီရမလားဆိုတော့ဟိုသူကသူ့အသင်းရဲ့အားနေခြင်းနဲ့အားသာချက်ကိုတည်ဖို့လိုပြီးပါโอเคငါအသင်းကဒီချိန်မှာငါတော့ဒီလိုပုံစံနဲ့ကစားချင်တာမှန်တယ်ဒီလိုကစားမယ်ဆိုလို့ရှိရင်သူ့ရဲ့ပုံစံကညီကလေးရှင်းရှင်းလေးရပြတိုက်စစ်တုံးရောက် အဲ့ဒီရှိမှလည်းအမ်ရာဘက်တယောက်ပဲရှိမယ်သူလေဘောက်တင်းရဲ့ကိုကအနေဆုံးကိုယ်လေးစားမတယောက်ရှိအောင်ပါပဲဆိုတော့ဘယ်လိုမှအဲ့ရစ်တန်ဟာရေပေါ့နော်တရားဒီလိုကျွန်တော်ဒီရာဒီမှာချင်းကလာတဲ့ပုံစံတွေကလေဘောက်တင်းရဲ့ပွဲစီမှာလှုပ်ဖြစ်စရာအကြောင်းမရှိဘူးလေဘောက်တင်းဆိုတာကချယ်ဆီကိုလာမှာမဟုတ်အမြင်ပေါ်နေတဲ့သူတို့ကအားကောင်းနေတယ်မှာပါတယ်ဂရောင်းပေါ်နေတဲ့အားကောင်းနေပဲမှာပ
Lucian, Lacan the Agenero she did it. One senior catch on a two senior catch on a Lacan the Agenero she did. Time may look not every time honey to chink at a bones and pion my yammy. Dear Ranazaro, oh, to let the Luso Rabin, I let the Luso make what we told of Miaovia. Bigger Yadi Gajano Conagubian and shown as Raga, Eddie Rabaudi arrest attack with General Matana and Gelube. So at the end in Epono, General Dia the Dibue Maga. ဟိုတကဘာလုံးကမယုံကြည်ချဘူးဆိုသလိုယုံကြည်ခြင်းတရားလဲကိုတင်းကကောင်းမနေဘူးဟုတ်တယ်မလားเนาะအဲကြောင့်ကျွန်တော်တို့ရှေ့နီးပြားတွေလူမျိုးပေါ့เนาะမင်းတို့ထားပါတယ်လေဘာလို့အသိမျိုးနဲ့တွေ့တဲ့အခါမှာအာမင်းနောက်တန်းပိတ်ကစားကွာပြီးလို့ရှိရင်မင်းတကောင်းတာအထက်လောက်အဲ့လိုကစားလို့မင်းကိုဘယ်သူမှတရားစွဲမှာမဟုတ်ဘူးအဲ့ဒီလိုကစားလို့မင်းကိုနီးပြားရာတွေကနေထုတ်ပေးမှာမဟုတ်ဘူးเนาะအဲ့
ကျွန်တော်တို့ရှင်ကစားနိုင်ဆိုရင်ရှိရလားပြိုင်ဘက်ကိုရှင်မကစားနိုင်ဘူးဆိုလို့ချင်းငါတို့ဘလို့သွားမလဲဆိုပြီးတော့ရှင်နီးပြနေတဲ့ကျွန်တော်တို့ကလောက်ဖို့လိုတယ်ဗျမင်းဟိုတိုက်စစ်ဘာလဲဟိုဘာလဲဂိုးရှိမှာကျွန်တော်တို့နေတယ်ဘောနော်ပိတ်တင်ပိတ်ရမှာပဲကျွန်တော်တို့ကခုနဂိုးတွေပါအထက်မဖြစ်ဘူးအရေးကြီးတယ်ဗျဟုတ်တယ်မလားဒါကြောင့်ဘောနော်အဲ့ဒီတန်ခါအနေနဲ့ဒီနေ့ပွ
ပြိုင်ဘက်ရဲ့အနေထားကိုအမှန်ကန်လက်ခံပြီးတော့ကိုတင်းရဲ့ရီယယ်လီတီကိုလည်းလက်ခံနိုင်ဖို့ပဲ။ဒါကြောင့်ဒီနေရာမှာကျွန်တော်တို့ညပြိုင်ဘက်ကိုဘယ်လိုမျိုးအပရိုချ်လုပ်မလဲဆိုတာကအဲ့ဒီတန်ဟာအတွက်အရေးကြီးဆုံးအရာနဲ့လှုပ်တဲ့လှုပ်ထိုက်တဲ့အရာကိုလုပ်နိုင်ဖို့ပဲ။ကျွန်တော်ကတော့ဘာလို့အမှန်တမ်းပြောမယ်ကျွန်တော်တရားထဲတော့မဟုတ်ပါဘူးသိရမလား။ကျွန်တော်တို့အကုန်လ
ကျွန်တော်တို့ကတော့ဒီကောင်းနေချောက်ကူးသွင်းခံရမလဲဆိုတာပဲကျွန်တော်တို့ဒါတော့တွေးနေကြတာဗျဒီကောင်းနေချောက်ကူးသွင်းခံရမလားဒီကောင်းနေရှစ်ကူးမြဲသွင်းခံရမလားဒီကလေငါးကူလောက်ပဲဒီကပြီးသွားမလားเนาะအဲဒါမျိုးပဲသူတို့ကတွေးနေကြပုံမောက်လို့အသိမျိုးတော့မှ 3G ဆိုမှာတော့ဗျလေပါဦးတင်လို့လေပါဦးလို့အသိမျိုးနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကိုယ်ချင်းကပုံနေတာမပြောင်းဘူးဆိုလို့ရှိရင်ကျွန်တော်တို့ခုနကကိုရှစ်ကူဖြစ်ကောင်းဖြစ်သွားနေတာပဲကျွန်တော်တို့ဘာမှမသိကြမဟုတ်ဘူးလေပါဦးတင်စတိုက်စစ်ဆိုတာအချက်ခွင့်ရေးသုံးချင်ရရင်နောက်ချင်းကသွင်းနေတဲ့ကောင်တွေဗျလေပါဦးယူနိုက်တက်တင်ရဲ့ကုသမားကမသိတဲ့အတိုင်းပဲဒါမှကုသမားဖမ်းနေတဲ့အရာတော့မှတခါ
Now by my coolie pian beanie are we to the level she might draw a poo and loud on my chinkabo. Magong time by my bones and you. I don't know the master gene. The Kabalunga Miyoji and Nitam Yuma, a thing about a party lobby and I'm labor. There was some chia about me. Okay, so you don't need your genie with him, but reality trouble. I mean, Tinale. Sunny Yawa, not so general than outer beauty, my drop, be a beautiful image. You are in Gumia Lungu, Chimia Jamari.